ဩစတြေးလျနိုင်ငံမဲလ်ဘုန်းဆစ်ဒနီကင်ဘာရာမြို့တွေကတက္ကသိုလ်ပညာသင်ယူခြင်းနဲ့မြန်မာအကြောင်းသားတွေအတွက်ပညာရေးဆိုင်ရာအခွင့်အလမ်းဆွေးနွေးပွဲကိုဖေဖော်ဝါရီ24ရက်နေ့ကစီရိုနာဟိုတယ်မှာရှိတဲ့ International Scholastic Group ရုံးမှာပြုလုပ်ခဲ့ပါတယ်။ American ပြည်ထောင်စုဗြိတိန်၊ကနေဒါ၊ဩစတြေးလျ၊နယူးဇီလန်၊ထိုင်း၊စင်ကာပူ၊မလေးရှား၊ဆွစ်ဇာလန်စတဲ့၉နိုင်ငံကိုကိုယ်စားပြုတဲ့ International Scholastic Group ကမြန်မာနိုင်ငံက10တန်းအောင်ကျောင်းသားတွေတက္ကသိုလ်ကျောင်းသားနဲ့ဘွေးရကျောင်းသားတွေဩစတြေးလျမှာပညာဆက်သင်နိုင်မယ့်အခွင့်အလမ်းတွေဘာသာရပ်တွေနဲ့ပြင်ဆင်ဖို့လိုအပ်တဲ့အချက်တွေကိုရှင်းလင်းပြောပြတာပါလို့ Samuel N ကဆိုပါတယ်။ That is here to showcase international education to the people of Myanmar. We currently now represent universities, colleges and schools across 9 different countries, namely United States, Canada, United Kingdom,Switzerland, Australia, New Zealand, Singapore, Malaysia, and Thailand. With this information that we are having today, information session, we are organizing a bi-monthly information session. Today, we will actually be talking on Australia, focusing on the city of Melbourne, Sydney, and also Canberra. နိုင်ငံတကာကိုသွားရောက်လေ့လာခဲ့ပြီးမြန်မာပြည်ရဲ့ပညာရေးကဏ္ဍဟာအများကြီးလှလှရှိတယ်လို့မြင်တာကြောင့်ပညာရေးဗဟုသုတတွေတိုးပွားလာဖို့ပညာရေးအေဂျင်စီလာဖွင့်တာဖြစ်တဲ့အကြောင်းသူတို့အနေနဲ့ကျောင်းသားကျောင်းသူတွေကိုအခမဲ့ဝန်ဆောင်မှုပေးတယ်လို့ဆိုပါတယ်မြန်မာနဲ့နိုင်ငံသားမှာပညာသင်ယူမှုမတူညီတဲ့အပြင်နိုင်ငံတကာကျောင်းသားတွေနဲ့တွေ့ဆုံပြီးထက်မြက်တဲ့ပညာရှင်တွေနဲ့နောက်ဆုံးပေါ်သင်ထောက်ကူပစ္စည်းတွေသုံးစွဲရမှာမို့မတူညီတာတွေခံစားရမယ်လို့ဆိုပါတယ်သူတို့ဟာနိုင်ငံသားသားပိုင်းဝန်ဆောင်မှုကုမ္ပဏီဖြစ်တယ်လို့ဆိုပါတယ်The International Scholastic Group is a 100% foreign-owned company. Why some students want to study overseas as well? It's the opportunity to work with some of the brightest minds in the world. Nobel Prize winners, for example, some of the Australian universities are recipients, have academics, lecturers, professors who are recipients of the Nobel Prize.This opportunity to work on the latest state-of-the-art facilities and equipment, for example, in the various areas of research, for example, in engineering, in biomedical science, example like this.